ကိုသာကိုယ့်ရဲ့စံပြဖြစ်နေပါစေကျင်နာမှုတွေပျောက်ဆုံးပြီးရက်ဆက်သူတွေများလာတဲ့ဒီကဘာကြီးထဲမှာမပြုံးတတ်သူတွေကိုပြုံးပြနှုတ်ဆက်ပါအပြုံးဟာကူးဆက်တတ်ပါတယ်မေတ္တာမထားတတ်သူတွေကိုမေတ္တာစိတ်လေးနဲ့ဆက်ဆံပေးပါကိုပေးတဲ့အရာသာကိုပြန်ရတတ်ပါတယ်အစိုးမြင့်ပြစ်တင်စကားတွေပြောတတ်သူတွေကိုကောင်းမွန်တဲ့စကားလေးတွေနဲ့တုံ့ပြန်ပါကိုယ့်ရဲ့စိတ်အကြည်ဓာတ်ကလေးကိုထိမ့်သိမ်းဆောက်ရှောက်ပေးရာရောက်လို့ပါခွင့်မလွတ်တတ်သူတွေကိုခွင့်လွတ်ပေးလိုက်ပါခွင့်မလွတ်နိုင်လေကိုယ်ပဲပင်ပန်းဆင်းရဲရတာမို့ပါသူတစ်ပါးရဲ့အကြည့်တွေကိုဘာသာပြန်မနေပါနဲ့ကိုသာယုံကြည်စိတ်နဲ့ချစ်ခင်လေးစားနေလိုက်ပါသူတစ်ပါးရဲ့စကားတခွန်းကြောင့်နာကျင်ခံစားမနေပါနဲ့ကိုသာချီးမွမ်းဂုဏ်ပြုနေလိုက်ပါပတ်ဝန်းကျင်မှာဆူညံမှုတွေတိတ်များလာတဲ့အခါကိုယ်စိတ်တွေမွန်းကျက်ပင်ပန်းမခံပါနဲ့တိတ်ဆိတ်ခြင်းထဲမှာကိုသာပြန်ရှာဖွေလိုက်ပါချစ်တဲ့မေလွန်ထထနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်